Hello, em mình là bà. Chào, đã. Chị tôi mà gặp lúc này. Xin chào anh đi. Giờ này chú tôi vào đây. Đã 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 hoa đi. Ê, đã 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 chú. Núi bia chưa? Núi bia chưa còn đó. Đã chú. Đã cầm bên đi mà đấy. Bao mình bị lôi ra để xuống để cho. Để đi đi này chị nhà phi đạo đấy nó. Ấy nhìn đi là mày đấy. Núi bia chưa cả rồi. Núi bia chưa cả. Hồ đã bị tôi đi. Núi bia chưa sợ bà lấy luôn. Thêm mà số luôn đó. Đó anh nào cầm không? UG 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 nếu mà mình lâu đấy, xin xin gì được đấy, mấy anh abe này nè rồi, cái gì, na chúng nó, cái này thì không phải mấy cái bây giờ mà đâu, mà cái thứ cái bên này cả, chỉ toàn, ta cái chỗ qua đấy, à đấy, à thì tia sét này thâu lại đấy, khá chưa, tia sét, tia nè sét, tia nè sét, giờ cái nó phi đội bọn nó, tia nè sét giờ cái nó, cú lấy xin thì là cú này đâu mày, cú lô lấy giá gì đấy, à đấy, à đi ha đi, về bây giờ lấy cú lô giá đấy rồi, à đấy, à chúng nó chính nhà bây giờ, nó, ở bao lâu rồi, à đá đấy, à cú đấy, từ đây tao xuống rồi. Thì ấy nhìn lì thua chả vậy bộ, nó đẹp chả này, bông sen lên mà chụp trong máy vào đấy, cái lạ này bọn nó, bây giờ đá đi hòa phi đó, đá như bây giờ chơi điều AP để xử lý, tao bố tình cái đá đi lẹp phi đó, chẳng qua AP gì chứ này bọn nó, rồi đá như bây giờ chơi được bài, như bây giờ chơi được bài, đá lén chung luôn, cái này cũng là mấy giờ biết đó, nó cũng là đá thiên ngang gì đấy, bông hòa phi cái đấy, thiên ngang bài đấy, ai sợ khen anh này bây giờ khu vì vậy trên đi lô đi phiêu phiêu trên đi lấy số để hảo nó đã là đi anh tôi đi đi mà mình nghĩ là đồ đi đó là cái ở phía cao nào này này đồ đi tui già rồi nó nhìn như là bà rồi tui già rồi qua đồ ô phiên là này này cháu nhà đi biếu biếu lại phần mà đi nãy tao nói xe đi đem rồi nè bộ đồ khó rồi đem rồi nè bộ nãy tao nói xe đi đem rồi nè mà đồ à bà già cái này rồi tất nhiên CEO tất nhiên CEO rồi ông kia ra ông kia ra già cái này cái à là bà cháu cái này rồi à đi anh à tên à già cái này rồi à đi già cái này mà chính thì cả ô lâu à mới chào bên này sáng hôm mới chào bên này khu cái này nè đi sáng hôm khu cái gì rồi à là công sa chiến luôn à là công sa chiến luôn ấy ấy rồi nãy tao nói xe ngã già nãy tao nói bây giờ cái yến này yến là này nè rồi lưu mía sen quen già đấy, cô đi lục giao này nè đồ yến bằng mồ đồ, lưu mía sen quen già đấy, nè không à, mía bưởi già cả rồi yến là này nè, yến là này, phải rồi, mà này mía bưởi bì ra, ôi nè không à bì ra, thế mà đồ à, ta khu ta lăn xe mà, ta lăn xe rồi xuống xe thì thâu cổ tông sa để đồ, là đi mà, ê bà rồi đồ đi, ta đi dân nhóm con con đi yến bì rồi bộ. Nó đi hoa u đó là những cái phôi u phê mẹ zả gà vào nó à ra đi tụi nhau mà con nhau tụi con nhau luôn mẹ quả là phê zả gà ấy đó ấy đi mà đuổi bà ta đuổi ra lấy rồi ấy zả gà mà thua kiện nếu không ai zả gà mà thua kiện tất nhiên CEO gì cũng yên yên chả lành mà con là bao xí đấy đi bọn anh yên bà đó là ô cái mà khám mà trả thì u rồi bà nó tất nhiên CEO mà thôi chứ đại mà nên nhà u đi zả gà rồi thì chính đi đó bây giờ thoát đói lên rồi đó, hồ hoàng phi thì đi mà biểu này đi bộ nó, mình nhà đó hoàng phi sẽ làm như thế đấy, hoàng phi sẽ làm như thế ví dụ mà sân này ở, đi ở cái làm gì đó sân này ở, thì nó ai nào mà xịt đấy, phải phải làm gì đó sân này ở luôn rồi, sân này ở, thoát đói đấy, lít đói, lít đói bộ nó, tất nhiên CEO ông đi ra sân khay này ví dụ mà lít đói luôn chơi, ông đi ra cái hồ bự bự mà xíu sắc anh chỉ nhìn đi, để kêu cô. Đi bữa mà rồi nhìn mà sao thấy nhau gì đấy, đi đâu mà rồi nhìn, trong tí tí li về xíu rồi. Ai trong này cho lại này, thay này ngày này giàu vui quá nó. À đi đi nhà li mà tôi nhà đấy chứ mà, pi tôi qua tết tông đấy, thay bây giờ mà tôi phải gì thay luôn rồi, trời. Ai sắc anh tí tí li đấy mà, tông yên thay ra đấy. Tông yên thay ra. Rồi đại yên này đại yên mà thay ra rồi, tôi thay giá gì mấy hộ mà na cái gì nào rồi, rồi biết thế nào thì trong sân này học. Tôm hồ sơn liao của nó, thì mì ra bò nhà tôi cũng sáng biểu hiện trên đi lấy mì ra rồi sơn liao luôn chơi, rồi đi
သူတို့တွေထွက်လာတယ်ဆိုအဲ့ဒါကြီးကဒါတော်တော်သတင်းကောင်းပေါ့နော်အဲ့တော့ဘယ်ကိုရောက်နေလဲဘယ်ကိုသွားပြီလဲဟုတ်တယ်အဲသူတို့နောက်ဆုံးဘယ်နေရာရောက်နေပြီလဲဆိုတဲ့ဟာတော့ဒါကျွန်တော်နောက်ဆုံးလိုက်ပြီးတော့လိုက်ပြီးတော့ချိတ်ဆက်နေတယ်ပေါ့နော်တခုခုအခက်အခဲရှိရဆိုလို့ရှိရင်လည်းကူညီဖို့အဲသူတို့လှမ်းပြီးတော့ဟိုဟာဖြစ်နေတယ်ပေါ့နော်ဟုတ်ဟုတ်ပြီးတော့ဟိုကတကယ်တမ်းပြောရင်အဲ့လို12ယောက်လုံးတစ်ပြိုင်နဲ့စကန်တစ်ခုတည်းကနေထွက်ဖို့ဆိုတာမှန်တော့လွယ်ကူတဲ့ຢာတော့ဘယ်လိုမှဖြစ်နိုင်ဟိုသောဆန္ဒရတူတဲ့သူတွေ12ယောက်လောက်ကသဘောထားတစ်ခုလည်းဖြစ်သွားလို့ဟုတ်တယ်အဲအဲ့လိုမျိုးကဒါမှမဟုတ်လေသူ့အတူဖိနှိပ်ခံရတယ်ဆိုရင်တော့မှသူတို့အောက်မှာဘယ်လောက်ထိအပေါ်ကိုဒါဟိုမယုံကြည်မကြည်ဖြစ်နေလဲဆိုတာတွေကိုသိသားစေတယ်နောက်ဆုံးထွက်သွားဖို့အထိစဉ်းစားတဲ့အဆင့်တွေထိရောက်လာပြီပေါ့နော်အဲပြီးတော့သူချိတ်ဆက်တဲ့အဖွဲ့ကိုတော့ကျွန်တော်တို့လည်းတိုက်ပြီးတော့မင်းနေတယ်စုံစမ်းနေတယ်အဲဘလို့ပဲဖြစ်ဖြစ်ဒီလိုမျိုးအရာတွေကအများကြီးတွေ့လာနေရတယ်ဟိုကအဲသူတို့နေရာကနေကြည့်မယ်ဆိုရင်လေဒါကပဲအကောင်းဆုံးရွေးချယ်မှုလို့ကျွန်တော်ပြောချင်ဟုတ်တယ်ဟိုတိုက်ပွဲဖြစ်မှလက်နက်ချညံ့ခန္ဓာမျိုးထက်တိုက်ပွဲမဖြစ်ခင်မှာဒီဘက်တော်လိုင်းတပ်ဖွဲ့ရင်းနဲ့ကျူတင်ချိတ်ဆက်ပြီးတော့ဒါဝင်သွားတာပို့ပြီးတော့သူတို့အတွက်ကောင်းမွန်တဲ့ရွေးချယ်မှုလို့ထင်တယ်ဘာလို့လဲဆိုတော့ခုရတိုင်းမှာဆိုရင်ကျွန်တော်သိရသမျှဟာလေဆိုရင်ဘာလဲဆိုတော့သူကဟိုတော်တော်ရင်နာကြကောင်းတဲ့ဟာတွေပါတချို့စက်သက်တွေတော်တော်များနေပြီ10နှစ်ကျော်15နှစ်နှစ်20ဒီလိုတွေဖြစ်နေပြီဒါမဲ့သူတို့ရှေ့တန်းထွက်တဲ့နေရာတွေမှာအခုဥပဒေထလိုဝင်ပေါ့နော်သူက3နှစ်လောက်ရှိနေပြီသူတို့နေနေရဒီဘက်တချို့စကန်းနေဆိုရင်6နှစ်လောက်ရှိနေနေနေရမပြောင်းရအောင်ဘုံကမပြောင်းရအောင်မပြောင်းရတဲ့အချိန်မှာမျိုးသားလုပ်တဲ့စစ်သားတွေကရှေ့တန်းမှာအဲ့လိုမျိုးနှစ်ပေါက်အောင်နေနေရတယ်အဲ့မှာနောက်တန်းမှာကြံနေခဲ့တဲ့အမျိုးသမီးတွေပေါ့နော်ဒီတိုင်းမတွေ့ရတာဟိုမှာဒါတော်တော်ကိုကြာနေတဲ့အနေအထားမှာအခုလုံးဝမတွေ့ရတော့ဘူးဆိုတဲ့အနေအထားကြီးဖြစ်လာပြီအဲ့တည်ရင်ဌာနချုပ်တွေဝင်တိုက်ခံရတယ်တိန့်ခံရတယ်မျိုးတွေတင်ခံရတယ်အဲ့တန်ရင်တွေပါသွားတယ်ပါသွားတဲ့ချိန်မှာမိသားစုတွေလည်းတခွဲတပြားဖြစ်သွားတယ်ချို့ပြေးကြတယ်ချို့လည်းဒါပြောမရဘူးပေါ့နော်အဲဒီတိုက်ပွဲထဲမှာတခုခုဖြစ်နေတယ်ဖြစ်သွားနိုင်ဘလို့ပဲဖြစ်ဖြစ်အဆက်အသွယ်မရတော့ဆက်သက်မရတဲ့အပေါ်မှာစစ်တပ်ကဘာမှပြန်ပြီးတော့ဒီအပေါ်မှာတာဝန်ယူလာတယ်မရှိဘူးလိုက်ပြီးတော့ဒီအဖွဲ့တွေနဲ့ဆက်သွယ်မှုရအောင်လုပ်တာလည်းမရှိဘူးမရှိဘူးတကယ်လို့ဟိုဘက်မှာဖမ်းခံရတယ်တော်လိုင်းတပ်ဖွဲ့အချိန်မှာဖမ်းခံရတယ်ဆိုရင်တော့ပြန်ခေါ်ထုတ်ဝေးတာမျိုးမရှိဘူးဟိုကနေစေချင်တော့လို့ပြန်လွတ်လိုက်မှလမ်းစိပေးလိုက်မှဒါစူးချင်းမြင့်ွေလေးပေးလိုက်မှပြန်ရတယ်ဆိုတဲ့ဟာမျိုးပဲရှိတယ်စစ်တပ်ကတော့သူတို့ရဲ့မိသားစုဆိုတဲ့သဘောမျိုးမထားဘဲနဲ့ပေါ့နော်မင်းတို့ဖမ်းကျင်ဖမ်းသွားမင်းတို့ဖမ်းကျင်လို့ဖမ်းတာငါတို့ကပြန်မခေါ်ဘူးဆိုတဲ့ပုံစံမျိုးတွေလုပ်လာအဲ့တော့ဒီယောက်ျားလုပ်တဲ့သူကရှေ့တန်းမှာသူကသူတခုလက်ရှိချင်းနေရဘယ်နေရာမှမဘယ်ဒေသမှာမှမလုပ်ချုံဘူးသူတို့အတွက်လည်းသူတို့မကာကွယ်နိုင်ဘူးပြောရရင်တော့နေလာညလာမသိဘူးတလိုင်းတက်ဖွဲ့တိုက်မဲ့အချိန်ကိုစောင့်နေရအဲ့လိုမျိုးနေတာကိုယ့်ကိုမကာကွယ်နိုင်ဘူးအဲ့ဒါကမှနောက်တန်းမှာရှိတဲ့သူမိသားစုကိုလည်းအခုမကာကွယ်နိုင်တော့ချို့ဆိုဆက်သွယ်ပါပြတ်သွားတယ်။အဲ့ပုံမှာသူတို့ကိုဒီလိုမျိုးနှစ်ပေါက်အောင်ထားပါလေဆိုတော့စစ်ကောင်းဆောင်တွေရာရှိကြီးပိုင်းတွေကဒီပုံမှာဘာမှတာဝန်မယူဘူး။မယူချို့ဆိုသိရတယ်။ဒါတွေမဖြစ်ခင်မှာသူတို့မိသားစုတွေရွှေ့ချင်တာရှိတယ်။အဲ့လိုရွှေ့ချင်တဲ့အပေါ်မှာရွှေ့ခွင့်ပေးဖို့တောင်းဆိုတာရှိတယ်။တင်ပို့တယ်။ဟမ်လုံးဝပေးဘူး။ဘာဖြစ်လို့ညာဖြစ်လို့မင်းတို့ဒီရွှေ့ပြောင်းတာအဲ့လောက်အရေးကြီးနေလား။ဒီမှာအဲ့ထက်အရေးကြီးတာလုပ်နေရတယ်။ဟာမဆိုင်ဘူးလေကျွန်တော်ပြောတာ။ဒါသူတို့ရဲ့အဖွဲ့အစည်းသူတို့ရဲ့လူတွေပေါ့နော်အဲ့လိုလူတွေရဲ့အခက်အခဲကလည်းဒါသူတို့အတွက်အရေးကြီးတဲ့အလုပ်တစ်ခုပဲဒါပေမဲ့အဲ့ဥစ္စာအောင်မှသူကခုနလိုဒီသူတို့ရှုံးနေနေတဲ့ဟာတွေကိုပြန်ပြီးတော့ဖက်ဆယ်ဖို့အတွက်လုပ်နေတာကဒါလေသူကအရေးကြီးဆုံးအလုပ်လို့ထင်ပြီးတော့သူတို့အတွက်အသက်ပေးပြီးဒီလုပ်တွေလုပ်ပေးနေတဲ့သူတွေကိုကြတော့လုံးဝခေါင်းလည်းမထည့်ဘူးအဲ့ကြအဲ့လိုမျိုးပုံစံမျိုးနဲ့ဘာလို့ဘွားအဆုံးခံပါလဲပေါ့နော်ကျွန်တော်တို့ဖြစ်စေချင်တာအဲ့လိုမျိုးတွေမိသားစုတွေအချိန်မလွန်ခင်မိသားစုစုံစုံလင်လင်နဲ့အသက်ရှင်တန်ခွင့်ရအောင်လောက်ခွင့်ရအောင်ဒီဘက်ကိုထွက်လာတာမျိုးတွေကပို့ပြီးတော့ဖြစ်စီချင်တယ်ပေါ့နော်အခုအဲ့ပုံစံမျိုးတွေကပို့များတယ်ပို့များတယ်ဟိုကဒီအချို့ဒါကြောင့်နဲ့ဆက်သက်ရရချိန်မှာသူကသူ့မိသားစုနဲ့ကလေးလက်ရှိတယ်သူ့မိသားစုနဲ့သူလည်းအဆက်အသွယ်လည်းမရအောင်အဲ့မိသားစုသူကအဆက်အသွယ်ရတယ်ဆိုရင်တော့မှသူကဟိုသူနဲ့မတွေ့ရမတွေ့ရမသေးကြတော့မသေးကြဘူးသူကတင်ချီတရားနေဘယ်ချိန်မှပြန်မှမသိဘူးအဲသူတို့ကိုပေးထားတဲ့စီမံချက်တွေကဟိုလုံးဝလာပြီးလဲလဲမဲ့တက်တော့မရှိတဲ့ပုံစံမျိုးတွေဖြစ်နေပါတော့เนาะအဲတော့ကြအင်အားသူတို့ကိုထပ်ပြီးတော့တိုးချဲ့ခိုင်းတာတနည်းအားတနည်းအားသွားခိုင်းတာလောက်ပဲရှိမယ်နောက်တန်းပြန်လာခိုင်းမဲ့အရေးအယောင်ကလုံးဝကိုမရှိဘူးဖြစ်နေတယ်အဲကြအဲ့ပုံစံမျိုးတွေမကြုံရစီဘူးကျွန်တော်ကတော့ချိတ်ဆက်ပြီးတော့ထွက်လာတာမျိုးပဲကျွန်တော်ဖြစ်စေချင်တယ်ပေါ့เนาะအဲတော့အဲ့လိုပဲဘုံကစစ်တပ်ဘက်မှာတော့အဲ့လိုဖျို့ဖျဲတွေဖြစ်နေတယ်လက်အောက်မှာတော်တော်ကိုအခြေအနေဆိုးနေတယ်အဲဒီအထက်ပုံမှာယုံကြည်မှုတွေပြတ်ပြားနေတယ်အပြင်ခုနလိုတခုခုဆိုရင်သွားဖို့ပြေးဖို့အလံမြထောင်ဖို့ပဲစဉ်းစားနေတဲ့ဆိုတဲ့အချိန်မှာကျွန်တော်ဒီဘက်မှာအားရစရာရှိတယ်။အားရစရာရှိရဆိုကျွန်တော်ဒေါ်လန်ပြည်သူတွေပုံမှာဒေါ်လန်ကြီးတပ်ဖွဲ့တွေကတကယ်စင်နာထားတာမျိုးတွေအဲတကယ်ကိုဝချင်းစာတာမျိုးတွေအပြင်တကယ်ကူညီခြင်းစိတ်ရှိတာမျိုးတွေပေါ့နော်။အဲဒီဒေါ်လန်ကြီးတပ်ဖွဲ့တွေကပြည်သူတွေကိုပြန်တောင်းဆိုတဲ့ဟာတွေအခုရပိုင်တွက်လာတက်လာ
ရန်ကုန်ကိုဆစ်ဆောင်လာတဲ့အဲဆစ်ပေးဆောင်တော်လံပြည်သူတွေကိုတက်နိုင်တဲ့ရွေးပေါ့နော်ဒီရန်ကုန်မှာနေတဲ့မြို့နေလူထုကကူညီပေးကြပါအောင်အဲကူညီပါဒါလုံးဝနှွေးထွေးပြူငါစွာနဲ့ကြိုဆိုကြပါအဲပြီးတော့ကျတော့ဒါနေစရာထိုင်စရာအတွက်လုပ်ပေးတဲ့အခါမှာလည်းလုံးဝမတန်ဆဈေးတင်တာမျိုးမဟုတ်ဘဲနဲ့နေရာထိုင်ခင်းအဆင်ပြေအောင်ပေါ့နော်အဲပြီးရင်ကာယညာနာအဲဒီကခုနလိုပေါ့နော်ကိုကျင်းစာတရားတွေနဲ့ကူညီပေးကြပါပေါ့နော်အဲပြီးတော့ကျတော့ဒီလိုမျိုးဒါပြည်သူလူထုကိုဖိနှိပ်ချုပ်ချယ်နေတဲ့အဲခုနလိုဒုက္ခပေးနေတဲ့သတင်းနေပေါ့နော်သတင်းပေးတွေစစ်တပ်ရဲ့အဲတောက်တိုင်နေအဲ့လူတွေရဲ့သတင်းတွေကိုပေးကြပါဆိုပြီးတော့အဲ့ဟာကိုတော်လိုင်းတက်ဖွဲ့တွေကစားထုတ်စားထုတ်တယ်ဒါအရင်ချစ်ဖို့ကောင်းတယ်ဟိုမှာတရားအမှန်ဆိုကြကျွန်တော်တို့လိုချင်တဲ့ဟာပဲလေနော်ဟုတ်တယ်ဟုတ်တယ်အဲပြည်သူကတော်လိုင်းတက်ဖွဲ့တွေကိုအားကိုးဆိုတော်လိုင်းတက်ဖွဲ့တွေကပြည်သူကိုပြန်စိတ်ပူတယ်အဲ့အဲ့အတွက်ကိုပဲပြည်သူကိုပြန်ပြီးကူညီတောင်းတယ်အဲကျွန်တော်အရင်ဟိုဖြစ်စေချင်တဲ့ဟာလေးပေါ့နော်အဲစီစီလုံးလုံးလေးတွေမြင်ရတယ်အမျိုးပုံစံမျိုးလေးကြီးကျွန်တော်ကဆက်သွားစီခြင်းတယ်ပေါ့နော်အဲအဲ့ပုံမှာဘုံဘာပြောခြင်းတာမျိုးရှိဒီအဲ့မှာရန်ကုန်လူလူညီလေးပြောသွားတဲ့အထက်မှာနှစ်ခုပေါ့ဟုတ်အခုပထမတစ်ခုကအဲဆောင်းနာညီလေးပြောသွားတဲ့အထက်မှာပါတယ်ဥကဒီအချိန်တန်းရှိမြင့်ပြီးတနေရာမှာဟုတ်ဒီအမျိုးသားတာဝန်ထမ်းဆောင်နေတယ်ဟုတ်ဒါပေမဲ့အမျိုးသမီးကတက်ထဲမှာလည်းလိုက်မနေဘူးဟုတ်သူတန်ရင်ထားလာကြိုးထဲမှာလည်းမနေဘူးဒါပေမဲ့ตัวบลูเนียမျိုးတွေမှာနေလဲဆိုဥမာရခိုင်လူเนียမျိုးဟုတ်ဟုတ်ဒီလူเนียမှာ तू နေတယ်ဒါမို့လာရှုလူเนียမျိုးမှာ तू နေတယ်ဟုတ်ဒါမို့တချို့ဒီအညာဒေတာပဲဒါမို့လို့ကြီးဒီမိကြီးနာတို့ဗမော်တို့ဟုတ်ဘက်မှာ तू နေတယ်ပေါ့တော့နေတဲ့ချိန်မှာတော့သူတို့ဒီအေးစစ်တဲ့ချိန်မှာတော့သူတို့ချင်းလင်မယားချင်းကတော့အဆက်အသွယ်ရတယ်ဟုတ်ဟုတ်ရတယ်ရခိုင်ဆိုလို့ရှိရင်အခုတိမ့်လိုက်ပြီဟုတ်တချို့တိမ့်လိုက်တဲ့မျိုးတွေထဲမှာကိုမိမနေတဲ့မျိုးဟုတ်ပါသွားပြီဆိုတဲ့အချိန်မှာဟိုရှင်းရန်ဘုံကြီးကဘယ်လောက်ထိပြန်ရခတ်မလဲ။ဟုတ်ဟုတ်။ငါမိမနေတဲ့မြို့တော့ပါသွားပြီ။အဲ့မှာဟိုကတော်လိုင်းတက်ဖွဲ့ရလေဒီပြည်သူလူထုစစ်စစ်တဲ့အချိန်မှာနေယောက်ျားဘယ်သူလဲနေဟိုကဘယ်သူလဲလို့မေးတဲ့အချိန်မှာတခုခုကတော့ဒါအန်တီကတော့ရင်ဆိုင်ရတော့မယ်။ဟုတ်တယ်။ဘာလို့လဲဆိုစစ်ခွေးမိမ။ဟုတ်တယ်ဟုတ်တယ်။ကျမကဘုံမှုရဲ့မိမပါဘုံကြီးရဲ့မိမပါဒူတရင်မှုရဲ့မိမပါတရင်မှုရဲ့မိမပါဆိုတော့သူတို့လည်းထုတ်ပေါ်ပြောရဲမှာမဟုတ်ဘူးဟုတ်ဟုတ်အဲ့တော့ထုတ်ပေါ်မပြောရဲဘူးဆိုရင်လည်းထိန်းသိမ်းခံရတဲ့အထဲမှာတော့အဲဒီအဲပါသွားမယ်ပေါ့နော်ပါသွားမယ်ဆိုတော့အဲ့တော့ဟိုဖြစ်စေရင်တာကညီလေးပြောလို့ပဲကြိုးပြီးချိတ်ဆက်စေရင်လည်းလှမ်းပြီးပြောဟုတ်အဲကျွန်တော်မျိုးသမီးတော့ဟိုမှာလာရှုမှာရှိတယ်ကျွန်တော်မျိုးသမီးတော့ရခိုင်မှာရှိတယ်ဘယ်မျိုးမပဲဘယ်မျိုးမှာရှိတယ်ဘယ်နေရာမှာနေတယ်တော်လိုင်းတက်ဖွဲ့ရင်ချိတ်ဆက်ပြီတော်လိုင်းတက်ဖွဲ့ရင်ကိုရောဂျားကန်ရနေပြောမှာချိတ်ဆက်ပြီအဲ့ချိတ်ဆက်ပြီပြီးတော့မှာဒါကဒီဘိုးကြီးကဟုတ်တယ်လက်ရှိတော့တက်ထဲမှာတာဝန်ထမ်းဆောင်နေတော့ဟုတ်တယ်လက်ခံတယ်အဲ့တော့သူ့မျိုးသမီးရောခဏထိန်းသိမ်းထားပေးပါဘာအနေမှမပြုတ်ပါပြီးတော့သူ့ကိုအမြန်ဆုံးထွက်လာဖို့ကျွန်တော် तू ကကျွန်တော်တို့ရဲ့ထားပါတယ်ကျွန်တော်တို့ရဲ့ဖရဲသီးဖြစ်တယ်ဆိုတဲ့ဟာလေးလေကိုရီးယားဝိုင်းပြီးတော့မှာဟွာဖြစ်လို့ရတယ်ပေါ့နော်ကာဘာပေးလို့ရတယ်အဲ့တော့အဲ့ကာဘာပေးလို့ရတဲ့ပတ်သက်ပြီးတော့မှာအခုတကယ်လို့တော်လိုင်းကြီးကဒီနေ့အောင်းသွားပြီညီလေးကဟုတ်အောင်းသွားပြီအောင်းသွားပြီဆိုလို့ရှိရင်ညီလေးကိုတရင်ပေးနဲ့ဖယဲသီးကိုညီလေးအမခံဟုတ်ဒါကျွန်တော်ကိုအစင်တစ်စိုက်တက်ထဲကတရင်တွေကိုစစ်ကောင်စီပြိုလဲဖို့တဲ့တရင်တွေကိုဒါအစင်တစ်စိုက်ကျွန်တော်ကိုအမြဲတမ်းပေးနေတဲ့လူတွေကဒီလူတွေပါဒီလူတွေကိုတော့ဟိုဘယ်လိုပြောရမလဲဖော်ကောင်ဘိုင်းညွန့်လို့ပေါ့ညီလေးသူပေးရေးယူတဲ့အထဲမှာဆင်းမထဲဘူးပေါ့နော်မထဲဘူးသူတက်နိုင်လောက်အပြင်မှာရှိတဲ့ကျွန်တော်တို့တော်လိုင်းရေးအတွက်ကိုပူပေါင်းပါဝင်ပေးတဲ့အချက်လက်တွေကျွန်တော်စီမှာရှိပါတယ်မှန်တယ်အဲကျွန်တော်တို့ဆိုလဲရလာတဲ့ချုပ်ဖြဲသီးတွေရဲ့တကယ်အရေးကြီးသတင်းတွေဆိုရင်ဟုတ်တယ်ခုတော်လိုင်းတက်ဖွဲ့တွေစီကိုပေးတာတွေရှိတယ်ဟုတ်တယ်သူတို့အဲ့ဟာမျိုးတွေဟုတ်တယ်အမှန်ခင်ဗျာသူတို့ရှိလို့ပဲကိုတို့ကဟုတ်တယ်ဒီနေ့ဒီသတင်းတွေကိုဒီချိန်မှာထိုင်ပြောနိုင်တာသူတို့ရှိလို့အဲ့တော့ကိုကလည်းကိုထောက်ခံပေးရမယ်အခုကဟိုကျန်တဲ့ဒီ CDN တက်မတော်သားတွေရှိကြတာပေါ့ตัวดูอปายไล่อปายไล่ป่ะเนาะโหตะเก้โหโหมีเปิมาอลุลุเนี่ยหลูฤเรရှိတယ်မြေမြာအလုလုเนี่ยหลูฤကလည်းသူတို့လူကိုသူတို့အာမခံပေးရမယ်ပြီးရင်အယက်သားလည်းအာမခံပေးရမယ်ဟုတ်ဟုတ်အယက်သားပြည်သူလည်းပြီးအနုပညာရှင်လည်းအာမခံပေးရမယ်ဟုတ်ဟုတ်ကိုတို့တိတ်တဆိတ်သတင်းပေးနေတဲ့အနုပညာရှင်ဟုတ်တော်လန်ရေးကိုပေါ့เนาะတော်လန်ရေးကိုတိတ်ဆိတ်သတင်းပေးနေတဲ့အနုပညာရှင်ရှိမယ်ပြည်သူရှိမယ်ချစ်တဲ့ကရှိမယ်ပြီးအခြားဝင်တဲ့အခြားသောဝင်တန်းတွေနေရာဆုံးကဏ္ဍဆုံးပေါ့နော်နေရာဆုံးကဏ္ဍဆုံးကိုပူပေါင်းပါနေပူပေါင်းပါတိတ်တဆိတ်ပူပေါင်းပါဝင်ပေးနေတဲ့လူတွေကိုကိုတို့အဲ့လူတွေမရှိရင်ကိုတို့ကဒီနေ့ဒီချိန်အလုလုလုအဆင်မပြေတဲ့အတိုင်းတိုင်းအများကြီးရှိအဲ့တော့သူတို့ကို
ကိုတို့ထောက်ခံပေးရမယ်ဆိုတာလေးပြောနေတာအဲ့တော့ဖယဲသီးဖယဲသီးလေးခြုံချောင်းတော့တကယ်တွန်လှန်ပြီးတဲ့အချိန်မှာတော့ဒါကတော့ကျွန်တော်ဖယဲသီးလေးပါဆိုတာတော့ဟိုထဲထဲဝင်ကိုရီးယားအမခံပေးရမယ်ပေါ့နော်ဒါတစ်ချက်နောက်တစ်ချက်ကအစွမ်းနဲ့ညီလေးပြောရဟိုဗါလေဟာတာလေးတော့တင်ထားပါသေးတယ်ဟုတ်ဟိုရည်သားတွေကိုမျိုးတစ်မျိုးစီမှာထားပြဿနာမတည့်အောင်လို့မျိုးတစ်မျိုးစီမှာထားလိုက်ပြဿနာမတည့်အောင်လို့ဆိုတော့ဘယ်ဟုတ်မလဲလေကူကလာရှိုးကရည်သားလေးရန်ကုန်ရောက်နေပြီလေပြင်းနေရည်သားလေးရန်ကုန်ရောက်နေပြီမာနောက်နောက်နောက်တနေရပါလေသုံးမျိုးသုံးမျိုးအဲအဲ့ရရည်သားလေးရန်ကုန်ရောက်နေပြီရန်ကုန်ကရည်သားလေးရန်ကုန်မှာရှိရဲ့သူတို့လျှောက်ကငါဘယ်လိုလုပ်ရမှာလဲဆိုဆိုလိုပါသေးရအမဖြည့်ရှင်းကြဆိုရဲအဲ့လေသူကဒီဒီပြင်းလေးသွားရင်ပြင်းလေးရည်သားနဲ့တွေ့မယ်လာရှိုးသွားရင်လာရှိုးကရည်သားနဲ့တွေ့မယ်အဲ့မို့ဘုကတော့ရန်ကုန်မှာလာစုနေလာစုနေပြီလာစုနေရည်သားရှင်ချင်းကိုညီခံလိုက်တော့ဘောအဲ့တော့အဲ့ဒုတိယအချက်ကလည်းအရန်ကောင်းတယ်အဲ့တော့ဒါပြည်သူမှပြည်သူတို့ဆိုတဲ့ဟုတ်တယ်စကားလေးကိုလည်းဒါဒီကျွန်တော်စကားဝိုင်းနားထောင်နေတဲ့ပြည်သူတွေအနေနဲ့လည်းအလေးနဲ့ထားသိချင်တယ်ဗောနော်အဲ့တော့ကို့အိမ်ကဟိုလူ၁၀ယောက်နေလို့ရရင်ကို့မှာမိသားစု၅ယောက်ပဲရှိရဆိုရင်တကယ်ဟိုရှောင်လာဥမာလာရှိုးကပြည်သူဆိုလို့ရှိရင်အိမ်ဒီတိုင်းထားခဲ့ရဟုတ်တယ်အဲ့သူတို့မှဘာပါမလဲကားပိုင်ပါလိမ့်မယ်စားတရားပိုင်ပါလိမ့်မယ်ဟိုဝင်းဝန်းတော့ကပြေးလာတာဘာမှပါချင်မှမပါဘူးเนาะဟုတ်တယ်ဘာမှမပါလိမ့်ဘူးငွေတချို့တော့ပိုင်ပါလိမ့်မယ်တချို့ကမပိုင်ဘူးအဲ့တော့နေတရားပေးနိုင်တဲ့လူကလည်းနေတရားလေးကူညီပေးပါဗောနော်အဲစားတရားပေးနိုင်တဲ့လူကလည်းစားတရားလေးကူညီပေးပါဗောပြည်သူမှပြည်သူတို့အဲ့မှာမှသူကအသင်းလာဆစ်လိမ့်မယ်အဲအုပ်ကြီးတွေပါရပြဿနာရှာလိမ့်မယ်ဆိုတော့ဒါဟုတ်တယ်လာရှုကဆစ်ဆောင်လာတယ်တကယ်လည်းဆစ်ဆောင်လာတယ်ပြည်သူဟုတ်တယ်အုပ်ကြီးကဘာလို့ရှင်းတာတော့အုပ်ကြီးတို့ပြည်သူကိုတကယ်ကူညီခြင်းနဲ့ဆိုရင်ဒါမျိုးလက်ခံပေးရအောင်ဟုတ်တယ်ဟုတ်တယ်အဲ့တော့ဒီဟာကမကူညီပခြင်းနဲ့ကောင်းလားအောက်ဆုံးအချက်ပါတယ်အဲတည်င်းပေးပါဆိုပြီးမကူညီခြင်းနဲ့ကောင်းလားလှမ်းပြီးတော့ဒီဘက်ကတော်လိုင်းအဖွဲကိုလှမ်းပြောပါဘယ်ဘယ်ရက်ကဘယ်အုပ်ကြီးကတော့နည်းလေးတော့စိုးနေရဆိုရင်တော့ဒီမျိုးပြကြွက်လေးလှုပ်ပစ်လိုက်မယ်ဒါပဲကြွက်လေးကတော့အပေါ်ကမလာဘူးအောက်ကတွင်းနေရနေပြီးတော့ဇက်ဆိုထွက်ကြိုက်ပါဘောနော်အဲအဲ့ဒီဟာလေးပေါ့အဲ့တော့ပြည်သူချင်းချင်းဝိုင်းပြီးတော့ကူညီပေးကြပါလို့လေဒီနေရာနေမြစ်တက်ရက်ခန့်ညင်တာဘောနော်ဟုတ်ဟုတ်အဲ့တော့ဒါတော့စကားလေးလည်းကောင်းတယ်ဗောနော်အဲပြီးရင်ဒါအခုပြောတဲ့အကြောင်းအရာလေးဆိုလဲဒါကျွန်တော်ခွန်အားဖြစ်မယ်လို့လည်းယုံကြည်တယ်ပြီးရင်ကျွန်တော်တို့ဒီဒီ80လျှောက်ရမယ်မဝေးတော့တဲ့ခီးကြီးဗောနော်အဒီခီးမှာကျွန်တော်လက်တွဲညီညီနဲ့ဗောနော်ပြည်သူကိုပြည်သူချင်းချင်းကူညီရမယ်ကိစ္စတွေအများကြီးရှိလာနေပြီအဲ့တော့တက်နိုင်သလောက်ဗောနော်တော်လိုင်းမှာငါပါလုပ်ခဲ့တယ်ဆိုတော့ကျွန်တော်တို့တွေစံမျိုးပြင်ကြတဲ့အခါရင်းနှီးလေးတောက်ရင်မဲ့ဖြစ်ဖြစ်အဲဗီယာလေးတောက်ရင်မဲ့ဖြစ်ဖြစ်ဗောနော်ဒီလိုစံမျိုးပြင်ကြတဲ့အခါမှာတကယ်ကိုယူစရာစကားတွေပြောနိုင်အောင်အတွက်ဗောနော်ကျွန်တော်တက်နိုင်ရနေရာတွေကနေပါဝင်ပေးကြဖို့အခုချိန်မှာအရေးကြီးလာပါပြီ။အဲဒီအတွက်လည်းဒေါ်လာရေးတက်ဖွဲ့တွေကပေါ့နော်။ဒါအမြင်ပေါ်မှာတကယ်အသက်ပေးပြီးတိုက်ခိုက်နေကြတဲ့ဒေါ်လာရေးတက်ဖွဲ့တွေကခုလိုကူညီတောင်းလာတာလေးတွေရှိလာတာဖြစ်တဲ့အတွက်ကျွန်တော်ဝိုင်းပြီးတော့ကူညီကြမယ်ဆိုရင်ကျွန်တော်လိုချင်တဲ့အောင်မြင်မှုကဒါမကြခင်တော့တွင်မှာရဖို့ရပါမယ်လို့ဒါပြောချင်ပါပြီ။အားလုံးပဲကျေးဇူးတင်ပါတယ်။